history ပေါ့နော်တမိုင်းယေရှုခရစ်တော်အားဖြင့်ကျွန်တော်တို့လောကရဲ့ကမ္ဘာမြေကြီးရဲ့တမိုင်းကိုပြောင်းလဲသွားစေတယ်ကျွန်တော်တို့လောကမှာကြည့်ပါဘုရားတော်တော်များရှိတယ်အဲ့ဒီဘုရားကဘယ်လိုဖြစ်တာလဲလားလူကနေဘုရားဖြစ်တာများတယ်ဟုတ်တယ်နော်ဟုတ်တယ်ဟုတ်လူကနေဘုရားဖြစ်တာများတယ်ဒါပေမဲ့ယေရှုခရစ်တော်ကကြွလာတဲ့အခါမှာသူကဘုရားနဲ့လူအိမ်ဖြစ်တာဟာလေလုယာဘုရားနဲ့လူအိမ်ဖြစ်တာသူကတမိုင်းကိုရောင်းပြန်လာတာဖြစ်တယ်ဆိုတော့နံပါတ်3 CHR အားကတော့ကျွန်တော်သိတယ်အားလုံးသိလို့ရှင်Religion ကဲဆယ်ယူတယ်ရွေးရုံးတယ်ဒီနေ့ကျွန်တော်ရဲ့အပြစ်တွေပြတ်ခင်ရွေးရုံးပါလို့ဖြစ်တာပြီးတော့ I က identity နော်ဘယ်မှာဆိုတော့ ID မဟုတ်ဘူးကျွန်တော်တို့ယေရှုခရစ်တော်အပြင်ကျွန်တော်တို့ပြည်တင်ချင်းတစ်စိတ်ရှိပါဖြစ်တယ် IC အခုကဲဆိုတော့ UN ကတ်လို့ပေါ့ဒီကောင်းကင်နိုင်ငံရောက်လို့ဆိုတော့မဟုတ်ဘူးညာရှိတာဖြစ်ပါတယ်ဆိုတော့ S0 ဒီကဲတင်ရှိပေါ့နော်ဆိုတော့ကျွန်တော်စက်သွားလိုက်မယ်သိမရှိပြတော့ဘူး D trust ဆိုတာလဲဆိုတော့ trading ဆိုတော့ကျွန်တော်ဖတ်လိုက်တာပေါ့နော်ဖတ်လိုက်တာပေါ့ကျွန်တော်ဖတ်လိုက်တာပေါ့လဲလိုက်တာကျွန်တော်တို့ရဲ့အပြစ်တွေအားလုံးနဲ့သူ့ရဲ့ယေရှုကောင်းတဲ့ခြင်းနဲ့လဲအဲ့ဒါပုံစံဖြစ်တယ်အဲ့ကတော့ကျွန်တော်တို့manager ပေါ့နော် manager ဆိုတဲ့အတိုင်းပဲကျွန်တော်လောဆပ်ဆိုကျွန်တော်ပြီးရဲ့အရန်ညစ်ပေငန်းစော်ရတဲ့နေရာဖြစ်တယ်မယုံရင်နွားတိကုန်းမှာသွားရှိပါသွားနာနေကျွန်တော်လည်းနွားချောင်းပြီးတယ်ဆိုတော့အရန်နာနေဒါပေမဲ့အဲ့ဒီနာတော့ပုတ်ဆိုနာနေတဲ့ကျွန်တော်လောကကဘာမြေကြီးကိုယေရှုကြွလာရှင်အဖြစ်မင်္ဂလာဖြစ်တာဟာလေလုယာပြောဆိုမွေးကြံကြတယ်ဗျမွေးကြံရတယ်အိပ်ပြီးပြောတယ်နံပါတ် A ရောက်ပြီနော် A ဟုတ်ပြီ A ဆိုတာ asset လက်ခံရရှိတယ် asset ပေါ့ကျွန်တော် asset ကိုလည်းကျွန်တော်နည်းနည်းရှင်းပြချင်တယ်ကျွန်တော်ယေရှုခရစ်တော်ကယ်တင်ပါရှင်တော့ကျွန်တော်တို့အပြစ်တွေအတွက်လုံးဝလောကတိုင်းမှာအသေးခံပြီးပြီအဲ့တော့ကျွန်တော်တို့လက်ခံရရှိတယ်ဆိုတော့မှဆိုဒီ asset ကိုသုံးတာဖြစ်တယ် receipt ကိုမသုံးဘူး asset ကိုသုံးတယ် receipt ဆိုတာကိုလိုရှင်မကိုကတခုခုသူများကလက်ဆောင်ပေးတယ်ကိုကြီးအဲ့ဒါကိုလိုရှင်မယူတဲ့ခါမှာအဲ့ဒါ receipt လို့ခေါ်တယ်ဒါပေမဲ့ asset ဆိုတဲ့အဓိပ္ပာယ်ကကျတော့ကိုလိုချင်းမလိုချင်းသူကပေးတယ်အဲ့ဒါဟာ asset ပေါ့နော်အဲ့ဒီဟာသူဒီဟာရပြပြသွားဆိုပြပြရှိတယ် S တော့ son တာကျွန်တော်တို့ယေရှုခရစ်တော်ကိုလက်ခံခြင်းအပြင်ဘာမလဲဘုရားခင်ဘာသမီးဖြစ်နေလက်ရှိဖြစ်တယ်အဲဒါကြောင့်ကျွန်တော်တို့ Merry Christmas ဆိုရထွက်လာတယ်ဆိုကျွန်တော်ပြပြရှိတယ်ဆိုတော့ဆက်သွားမယ်ဆိုရင်ကျွန်တော်ကျမ်းပိုက်ကိုပြန်သွားခြင်းတယ်ကျမ်းပိုက်ကိုသွားခြင်းကျွန်တော်မသွားခင်မှာကျွန်တော်ခုနလူမျိုးအပေါင်းတို့နော်လူအပေါင်းတို့အလုံးဝမ်းမြောက်ဝမ်းသာစေရမှန်တယ်မလားလောကမှာရှိတဲ့လူတွေခရစ်စမတ်ရောက်ရင်မပြောဘူးလားပြောတယ်နော်အဲ့ဒီသမားတွေလည်းပြောတာပဲဖဲသမားတွေလည်းပြောတာပဲတင်ညာလုံးဖဲရိုက်မယ်အဲ့လိုပဲကျွန်တော်ခရစ်ယာန်တွေလည်းပြောတယ်လူဆိုးတွေရောပြောတယ်လူမတွေရောပြောတယ်လူကောင်းတွေရောပြောတယ်ကလေးတွေကစားပြောတယ်ဘာလို့လဲလားခရစ်စမတ်ရောက်ရင်အင်ဂျင်နီယာပဲဟာလေလုယာကလေးတွေလို့ကိုကြီးကလည်းပျော်ရွှင်နေကြတယ်ကိုကြီးကလည်းပျော်ရွှင်နေကြတယ်အဲ့ဒါခရစ်စမတ်ဒါပေမဲ့ကြင်များလူစုဆိုရင်ကိုကြီးကလည်းပျော်နေကြတယ်အဲ့ဒီသမားတွေကတော့သူတို့အရေးအပြင်ကျွန်တော်တို့ကလေးတို့မှာကျွန်တော်ကြီးပြင်းတဲ့ခါမှာကျွန်တော်ကြုံမှုတဲ့လူတွေပေါ့နော်တီးမှုတဲ့လူတွေခရစ်စမတ်ရောက်ဆိုတော့ကျွန်တော်တို့ခေါင်းရီကိုအပတ်ကျူတင်အိုကြီးကြီးနဲ့ကျူတင်ပြီးတော့နော်ကျူဆိုချင်တာ special အရင်နဲ့ကျူလာကျုံမှုတဲ့ကျွန်တော်တို့လုပ်နေပါတော့ပြောမယ်ဆိုတော့ဒီနေ့ကျွန်တော်တို့ဘယ်လိုကျူဆိုလဲဘာလို့ခရစ်စမတ်လို့ဆောင်ပြရတယ်ကျွန်တော်ပြန်ပြီးယေရှုရဲ့ဝိနည်းကိုကျွန်တော်လုပ်နေတာမဟုတ်ဘူးလား
ယေရှုမွေးနေ့ကိုလုပ်နေတာတင်းနေတဲ့လူတွေရဲ့မွေးနေ့ကိုတော့မလုပ်ဘူးနော်ကျွန်တော်တို့အသက်ရှင်တဲ့ဘုရားသခင်ရဲ့မွေးနေ့အခုချိန်ကြီးလုပ်နေကြတယ်ဟာလေလုယာဘာလို့လဲယေရှုကအသက်ရှင်နေတော့အခုဥပမာပေါ့နော်ဥပမာပြောတာပေါ်ပြတဲ့ဒီရှိခိုင်းတော့ဥပမာပါဒီနေ့ပြောကြအောင်တော့လောကအသက်တာဆိုတာအတ္တပဲဟုတ်လားနောက်တစ်ဆိုသူရဲ့မွေးနေ့ဒီမှာလို့ပြီးမှာမဟုတ်ဘူးဘာလို့လဲသူကဒိုးပါပြီသူကဒိုးသားတွေကခမဲတော်စင်ပါဘူးနော်ဒိုးသားပြီပေါ့ပြောချင်တာကူတည်သွားပြီဒါပေမဲ့ယေရှုက2000တိရောက်နေပြီလုံးနေလုံးပဲမွေးနေ့ဟာလေလုယာမလေးရှားမှာကျွန်တော်နည်းနည်းကြွားကြရှိသေးတယ်ဒါဆိုလေကျွန်တော်ကြွားလာရတာဘယ်လိုဘာလို့လဲဆိုတော့ကျွန်တော်ရဲ့ဗတ်တေးကိုကျွန်တော်လူတယောက်ပဲပေးဦးတယ်မလေးရှားမှာအဲ့ဒါဆိုတော့အောင်ပြီးပဲဟာလေလုယာတရားရှိကောင်းရှိပြပါစေကျွန်တော်မထင်ပါဘူးကျွန်တော်ဗတ်တေးတဲ့ကောင်ကလက်ဆောင်ပေးပြီးသွားတယ်နော်ပိုက်ဆံတော့ကျွန်တော်တရားတောင်းရှိတယ်ပိုက်ဆံဆိုတော့လည်းတောင်းရှိမှရှိပါလေဆိုတော့သူတရားပဲကျွန်တော်ပေးဦးတယ်ပြောချင်တာကခရစ်စမတ်ဆိုတာကျွန်တော်တို့ကြိုးစားကြပြီးတယ်တချို့တရားလက်ဆောင်တွေပေးကြတယ်နေ့ဖြစ်တယ်ဒီကလူတွေလည်းဘေးမလို့ယုံကြည်ပါလေကျွန်တော်လည်းလူတွေတော့အာမရပေးချင်တာအပြူဒီပေါ့နော်တချို့ဆိုတော့အပူဒီတော့ပါလာတယ်လက်ဆောင်ဘေးနားမှာဆိုင်လေးနဲ့ပါလေတဲ့အားလုံးဒီပါနော်ဘယ်လိုတော့ပါတချို့ရတဲ့အနေနဲ့မိသားစုဖြစ်လာတယ်နော်ဒါလည်းကောင်းပါနော်ပြောချင်တာဒီလက်ဆောင်အဖြစ်ဘယ်တော့မှအကျိုးရှိတယ်ပေါ့နော်ဒီလက်ဆောင်ပေးမှာစာရွက်စာတမ်းနဲ့ပါလာတယ်အဲ့စာရွက်စာတမ်းကိုတော်မနဲ့ဖတ်လိုက်တဲ့ခါမှဒီခုံလာတယ်ခုံလာတဲ့ခါမှမကြောက်ဝင်လာဆောင်တယ်ပေါ့နော်ဆိုတော့ဒီလိုတော့ယေရှုခရစ်တော်လည်းကျွန်တော်တို့အသက်တာမှာအရာမဲ့လားလေပြီးဘုရားခင်ပြည့်တယ်ဆိုတော့ပြောချင်တယ်ကျွန်တော်လည်းဒီရေးစားစာပေါ့နော်ကျောင်းမယ်တခါဆိုတော့ဒီ2006မှာကျွန်တော်ရဘူးလေပေါ့နော်ရခဲ့ဘူးလေဘယ်မှာရလဲဆိုတော့တက်ကတူကျောင်းမှာတချို့ရမင်းမှာတော့ပေါ်ပါဆိုတော့လေတော့ကျွန်တော်လူရတယ်ဆိုတော့ပါစတာပြည့်စုံရတာအဲ့ဒီပါစတာကေတီစီတော့ကျွန်တော်ဝင်လာပါတယ်ကျွန်တော်လုံးဝမရှင်းပါဘူးအဲ့ဒီပါစတာတာမဲလားဖြူလားဒီကအောင်ပြီးလို့ရုပ်ချောင်းလားကျွန်တော်လည်းမသိဘူးဒါပေမဲ့ကျွန်တော်သိတယ်တူဝင်သွားတဲ့ကေတီစီကျွန်တော်တို့ဘာမှမကြံဘူးကျွန်တော်ရေးစားပြီးသွားတယ်ဟာလေလုယာအာမင်ဒီနေ့ဘုရားသခင်ရေးစားပြီးကနေဆိုစံစားပါမယ်အများကြီးရှိတယ်တနေ့လုံးဖတ်လို့ရပါတယ်ရေးစားပါဆိုတော့တကယ်လို့ရေးစားဖတ်ရှိတယ်ဆိုပြောတာပါဆိုတော့ကျွန်တော်တို့ခရစ်စမတ်ဆိုတာတပည့်တွေဆိုပေးဆက်ခြင်းဖြစ်တယ်ဟုတ်နော်ပေးဆက်ခြင်းလူသားတွေဆိုကျွန်တော်တို့ကြည့်မယ်ဆိုတော့ခရစ်စမတ်ဆိုတာအရင်ပြောစရာကောင်းတယ်အားပြောတယ်တပည့်တွေပြန်ကြည့်ပါယေရှုနေရာမှာပြောစရာကောင်းလားယေရှုနေရာမှာမကောင်းဘူးသူလောကမှာဆင်းကြမယ်လူစားသိခိုင်းရမယ်ပြီးတော့လည်းဝါးကလည်းမှာအသေးခံရမယ်ပြောစရာမကောင်းတော့လို့ကျွန်တော်တို့ကအားရပါရကဲနေကြတာဆုံးတင်ပါလို့ဆိုတာခရစ်စမတ်တွေလူရပြောကြတယ်ဘာရင်ညာရင်မသိရဲခရစ်စမတ်ရမျိုးကြလာပဲခရစ်စမတ်ရဲ့အတိတ်တွေမသိနဲ့ခရစ်စမတ်ရောက်ကျွန်တော်တို့မျိုးလိုက်ကြလာပဲဆုံးတင်ပါမရှိနေမှာဆိုတော့ဒါပေမဲ့ကျွန်တော်တို့ယေရှုနေရာမှာကျွန်တော်ကြောင်ဝင်ကြည့်သားကျွန်တော်တို့ဝန်တာဆက်ကောင်းတယ်ယေရှုအတွက်တော့ဝန်နေစီကောင်းတယ်သူကလူကလည်းမသိခံရမယ်သူများရဲ့ပြည့်ရချင်းပြောလို့ချင်းခံရမယ်ဒါရကချက်နေတဲ့သူတွေကဒီကာနီပုံပုံမှာသူစစ်တွေဘေးစားချင်းပဲကျွန်တော်ခံရတယ်အချက်စတော့ဘေးစားချင်းပဲယေရှုရဲ့ပြတာတော့ယူယူလေးဘေးစားချင်းဖြစ်တယ်ဆိုတော့ဘေးစားချင်းဆိုတော့ကျွန်တော်စတော့မယ်နောက်ကျန်ပိုက်ရောနော်ဒီဟာလည်းကျွန်တော်ဖြေတော့မယ်ကျွန်တော်ကျန်စာဖိုက်ကြည့်လာပါမယ်နောက်လာတော့မယ်ကျေးဇူးတင်ဆိုတော့ဒီဟာကျွန်တော်ခါလေးဖတ်ချင်တယ်တုံးပြည့်မမြဲသောလောကီစည်းစိမ်ကို300တွင်ဒီလိုဒီ
this machine, Manzo Sisi, you know, like, away to Amini, to the Moonlight, they know this machine, away to Apaya Pimini, so you know, the Abu which is as well. General, National, let's not be huge at happy. General, yeah, a muma. That's how she was doing. She ain't on the room. General, the doctor says that General, a young can when he actually Malaysia one. The show get the woman, Lolita Fashion. I will be here for my man, those of that jet. She don't want to know. I get the woman, the fashion, no one she don't move heaven. But just being now, how much she told us what they are always telling you. That's it. Any additional, David Friday, who won the question of the year million, Alessio, the Halomare, Pajama. Ring it, the jet and the Yada, Yapit. The Yari come, Blue Yamid as well. Ring it the Yada, ring it the jet. I am an out of it. I am. Do me any amazing higher. You know, but I will take a more not so well. The jet I made up Piatamoni. The boy, no? She never. When I ring it the yard, he has a young man who did. The only pleasure of the China made. We get the yard. So, we get the yard, and I don't know how to do it. That's all your time. So, if you have a time on it, the Lord is changing the community. The jet that they can pay for. So, and I never do it of question as well. The Buchuma, a good of some cameras. Look at the original comparison. The other, Sunday opposition. To notice to don't be one. Welcome, pass. But the other is the example. Bobby, I want to imagine a bedding of the yard. To know them behind it. To know who the yard. Bobby, he met Sunday of the boy in Sudan. Boda Hunazon, Samima, Chasam Chasam in God. Give me a Sunday of Lucina, Chasam the Hula, Ovalesia. Bobby, give me a person in God. Buddha heat of it. Buddha heat. Yama, Washiva, Shikana. Anybody? Buddha heat. Hello, can you know it? So, Buddha Huni, so in Yatua. In Alison, just in Ashi, the Nina isn't Canada, she. I don't know, your darling. However, me and no woman in this Asia. The of day Shina, and then some Piato using the Shima, and then no home Sarah Shima. Any who's up in this Ashima. The Arabic Yakus now choose the national genetic. The Kimia Sashi Yale. Kimia Sunday of Maya in Dama, Kimia Yale of the Yale Nema, Benyama, Betulia, Piashipuni, Ayinchibio, Kimia Sashi, Enema, Ayin Bauma. Now, Macha, who cashing up, no one in Alogine, a young, no more people. And Joy can do. Me long mind the Sashi. Now, Tare, Chile cashing no one is Venus who do. So, Kenyayo, Benyama, Platin, because now Kenyayo will choose. Number 2, the North Korea. National issue, research in Piobi, Yaras, Pado, issue research in Monaco, not a people, not so much. I had issues. Cross of your area. Kimyama, this summer being a move. Kimyama, a stream of being a Kimyama, get up about this summer machine I was. The how great can come. Not been a long period. Flashing up, the Hugo or room as well.
မရှိရမကောင်းပါဘူးရှိရပဲကောင်းတဲ့ဘုရားဖြစ်ပါခင်ဗျာအချိန်မပြည့်နေပါစေခင်ဗျာဖျားသခင်ကအခုခုမလုပ်နိုင်နေပါစေကံကိစ္စခင်ဗျာနှလုံးသားပြီးနေဆိုရင်တော့ဒီကျွန်တော်တို့သက်သာဖျားရှင်ပြောရှင်ဖျားရှင်လည်းဒါပဲတောင်းတယ်ငါကအဲ့နှလုံးကောင်းပြီးတော့ဒါပဲတောင်းတယ်ဆိုတော့ကျွန်တော်ခရစ်စမတ်ကိုကျွန်တော်ဘယ်လိုကျူးဆိုကောင်းလဲဝိညာဉ်အိမ်သာကျွန်တော်တို့ဘယ်လိုတက်ကောင်းလဲကျွန်တော်ဒီခန္ဓာကိုယ်ယူဆိုပြောမယ်အလေးမတော်ဆိုရင်ဘယ်လိုလဲမအီမသာဖြစ်တယ်ဟုတ်လားမအီမသာဖြစ်တယ်အဲ့လိုပဲကျွန်တော်ဝိညာဉ်ရဲ့အသက်တာမှာလည်းကျွန်တော်တို့ဝိညာဉ်အိမ်သာမတက်ဆိုမအီသာမအီမသာဖြစ်တယ်ဆိုကျွန်တော်ဝိညာဉ်ကြီးရသက်တာမှာဘယ်လိုအိမ်သာတက်ရောက်လဲဟုတ်နော်ဘယ်လိုအလေးသွားရောက်လဲဘယ်လိုအဖို့သွားရောက်လဲဆိုတော့ကျွန်တော်ပြောပြချင်တယ်ခင်ဗျားရဲ့နှလုံးသားကိုယေရှုတော်ပြီးဆိုင်ပါအဲ့ဆိုခင်ဗျားခရစ်စမတ်ကျိုးဆိုခြင်းဟာလုံးဝတင်းရဲ့အသက်တာမှာလုံးဝဖူးချောင်းမှုကြောင်းလဲမှုရှိတာမျိုးဆိုကျွန်တော်အနေငယ်ဝိညာဉ်သတိခံချင်ပါလေအဲ့လိုရှိတဲ့ဖြစ်ရှင်ပေါင်းရှိပါစေအာမင်